उनीहरूले 22 मिनट हेरेको थियो राजु है वैसे सी न वैसे बी वैसे सी ले 22 मिनट हेरेको राजु है चुनाव तयनलाई पनि अपडेट गरेको छ एबिसी वैसे दौ मुख्य लाग्यो वैसे दौ हो र गुमा वैसे दौ ဆို ရင် ਨੇ 3 လိုက် ဆို ရင် ਨੇ वैसे दौ ကျွန်တော် ကုမ္ပဏီ ဘာ ချိန် ਨੇ လဲ senior 22 မိနစ် ကြာလို့ ချိန် ਨੇ ကုမ္ပဏီ senior 22 မိနစ် ကြာလို့ ချိန် ਨੇ အဲ့ဒါကြောင့် ခုန ပြောတယ်လေ ကျွန်တော် C ညာတို့ ချိန် ਨੇ ဆို ရင် ကျွန်တော် suit တစ်ခုပြေး ဖို့ ပေါ့ ဒါမှာ ဘာ ထပ် ပြေး လဲ ဆို တော့ ဒီမှာ ဆို ရင် ਨੇ ဒုတိယ မျိုးဆက် အတွက် 400 ခန့် လုံး ပဲ ထပ် ပေး ထား တယ် ဘယ် ပုံမှာ လဲ ဆို တော့ ဒါ ဆို ရင် ပထမ မျိုးဆက် အတွက် ဟုတ်ပြီ နော် ဒါ ဆို ရင် ਨੇ ဒီမှာ ဆို ရင် ပထမ မျိုးဆက် ဒုတိယ မျိုးဆက် သူ vice manager ဖြစ် တဲ့ အချိန် မှာ တဲ့ သူ့ ရဲ့ တင်ကြား က ကျွန်တော် block ရ လဲ ဆို တော့ 400 ခန့် လုံး ရရှိ ဒီမှာ ဆို ရင် သူ vice manager ဖြစ် ပြီ ဆို ရင် သူ့ ရဲ့ တင်ကြား က 400 ခန့် လုံး ရရှိ ဘယ် ပုံမှာ လဲ ဆို တော့ 1300 ရဲ့ 400 ခန့် လုံး တို့ ကျွန်တော် ဘာ လဲ 2000 ဝန်း ကျင် ရ ဟုတ်ပြီ နော် ဒါ ဆို ရင် ကျွန်တော် တို့ ဒီမှာ ဆို ရင် mixer မနေ ဘူး ဆို တော့ လဲ 3 နဲ့ 3 ဖြစ် သွား ပြီ ဒါ ဆို ရင် ကျွန်တော် ဝင်ငွေ လေး ချက် ကြည့် လိုက် ချက် ကြည့် လိုက် ဟုတ်ပြီ နော် senior တရ ရဲ့ ဝင်ငွေ ကို ကျွန်တော် တက် ချက် ကြည့် လိုက် မယ် ကျွန်တော် တို့ ကို share ထားတာ ဘယ်လောက် လဲ ကျွန်တော် တို့ ဒီမှာ အပေါ် ပိုင်း က ကို က ဘာ လဲ ဝန်ဆောင် မှု ပေး ထားတာ ဘယ်လောက် လဲ 5000 လောက် ဟုတ်ပြီ နော် ဒါ ဆို ရင် အဲ့ ဒါ ကို မကြည့် နဲ့ ဘူး ဒီမှာ ဆို ရင် ကျွန်တော် ရဲ့ တင်ကြား ဥဆောင် မှု ကို ကြည့် လိုက် မယ် ကို ရဲ့ ပထမ မျိုးဆက် က သူ့ အတွက် 3000 ဟုတ်တယ် နော် သူ့ အတွက် က 2000 ဆို တော့ ဒီ group ထဲ မှာ ကျွန်တော် က တင်ကြား က ဒါ တယောက် ချင်း ပဲ ရှိ တယ် နော် ဒီမှာ အများကြီး ထွက် လို့ ရ တယ် ဒီမှာ သူ့ အတွက် က 5000 တယောက် ချင်း ပဲ တောင် သူ့ ဇီယာ 5000 5000 နဲ့ ဆို ရင် ကျွန်တော် block ရ လဲ 15000 ဒီမှာ တော့ 9000 နဲ့ ဆိုရင် 22000 senior တယောက် ရဲ့ ဝင်ငွေ ရ လဲ သူ က block ရ လဲ ဆို တော့ 16000 ရ နေ 22000 မှာ ရှိ အာ တကယ် ဟို strong and stable senior တယောက် ရဲ့ ဝင်ငွေ ရ 16000 နဲ့ 22000 ကျား မှာ ရှိ ဟုတ်ပြီ နော် အဲ့ဒါ ဆို ရင် ਨੇ ဒီမှာ လေး ကျွန်တော် ပြန် ကြည့် လိုက် ဒါ ဆို ရင် ਨੇ ကျွန်တော် တို့ ဒီမှာ တော့ 3 အမွေး ထုတ် ပြီး သွား ပြီ ဒါ ဆို ရင် ਨੇ ဒီမှာ ဆို ဒီ ပုံ လေး ပြန် ကြည့် လိုက် မှာ ဆို ရင် ਨੇ သူ က နောက်ထပ် 2 ဦး ပေါ့ နော် နောက်ထပ် 2 ဦး ပေါ့ ဆို တော့ 2 ဦး 2 ဦး ပဲ ဆို တော့ ကျွန်တော် တို့ target ထား သွား တယ် ဒီမှာ ဆို ရင် ਨੇ နောက်ထပ် 2 ဦး ကို လေး ကို က vice manager ဖြစ် အောင် ဝေး ထုတ် လိုက် မြန် ဘယ်လို နှမင်း မလဲ ဆို တော့ ဒီ ဦး 20 ထဲ မှာ ကျွန်တော် ရှိ နေ တယ် နောက်ထပ် 2 ဦး ဆိုပါအဲ့ဒီလူကိုတော့ကျွန်တော်တို့ကပါလဲဆိုတော့ဗိုက်ဆန်ဂျာဖြစ်အောင်ပြောထုတ်လိုက်မယ်အဲဆိုဘယ်နှစ်ဦးဖြစ်သွားလဲ၅ဦးဖြစ်သွားတယ်နော်၅ဦးဖြစ်သွားတယ်ဆိုတော့ကျွန်တော်ပါလဲဆိုတော့ကျွန်တော်တို့ဒီမှာကုမ္ပဏီကကြီးမြတ်တာနဲ့၅ဦးဆိုတော့ ဘလောက်ရလဲဆိုတော့2.7ဆိုရင်အောင်းတုံးတော့ရဲ့2.7ဆိုရင်တသိန်းနှစ်တောင်ပေါ့နော်တသိန်းနဲ့သားဟုတ်ပြီနော်စပယ်ရှယ်ဗိုက်ဆန်ဂျာစပယ်ရှယ်ဗိုက်ဆန်ဂျာဖြစ်ပြီဆိုရင်လည်းကျွန်တော်ဘာလဲရတယ်ဒီမှာရောက်ကကျွန်တော်တို့တတိယမျိုးဆက်ကဗိုက်ဆန်ဂျာဖြစ်ပြီဆိုရင်လည်းကျွန်တော်ဘလောက်ရတယ်ဆိုတော့2.7ဆိုရင်အောင်းတုံးတော့ရဲ့2.7ဆိုရင်တသိန်းနှစ်တောင်ပေါ့နော်တသိန်းနဲ
ูเลยจันโอวะไปสัญญาพี่อ๋อคุณได้ใจอะไรเนาะเอากระไรผมเนาะไอ้ดอยอะไรจันโอรู้ได้อะไรอู้เลยเนาะแต่ไปสัญญาจันโอรู้ตรงไหนมาสิจันโอบาดไปต่อเลยจันโอรู้เองป้าไหนจะคุยรู้จันโอรู้อย่างเลยไอ้โม่ไอ้โม่เนาะไอ้โม่ไม่ใช่ปีสุดเลยนะจันโอบาดแค่ปีเดียวเลยสุดหรอสรุปแล้วมิวสิกกูแค่ปีเดียวเลยสรุปแล้วมิวสิกจะกลับเราอย่างเลยสุดหรอ 1.3% 1.3%อาจจะยังจะมาแล้วอะไรสุดหรอกชิดดองเนาะชิดดองนั่นชอบดองชิดดองเนี่ยนี่มาสิเจ้าหนูดีมาสิยันเทปีเดลี่คนนี้เท่ยังไงอ่ะนี่มาเจ้าหนูบอลอย่าง6 point เลยคนนั้นคนนี้ดูจะมีอะไรจ้าหรอบอลอย่างคนกูรู้ตู้กูรู้มีอะไรกูเนี่ยแล้วตู้จ้าหรอตู้ว่ามีอะไรกูเนี่ยเลยกูว่าเนเน่เลยกูเนี่ยเลยแต่แม่เรียกใครเนี่ยนี่มาสิดีมาสิเนเน่เวดัวเฉยเลยนี่มาเนเน่เวดัวยันเทปีเอาก็เหลือจ้ะเราจะมาจะทำยังไงช่วยไม่สวยสวยไม่ใช่เราไหนกันอยู่ว่าจะเอาแต่เดียร์มิวเซอร์สุนทรมิวเซอร์ดูสินั่นไม่ใช่จ้าวเลยลืมมีมูได้ไหมจะเอาบายอะไรสักตัวเลยจะเป็นจ้าวอะไรจะเอาอย่างพี่ลงเงี้ยนะยังโอ้เพื่อพี่เจริญงามเนาะจะเอาว่าแต่ยาวไปมวยทุเรศเส้นเส้นเส้นมวยทุเรศนั่นเองอารมณ์ยาชีเอาไปต่อแต่สวยนะจันโรไม่สวยคนเดียวที่ว่าสิแต่อู้นะอู้
3ဦး4ဦး5ဦး6ဦး9ဦးမိတ်ဆွေ9ဦးကိုမွေးထုတ်လိုက်တယ်ဆိုရင်ကျွန်တော်တို့ရဲ့ diamond ပေါ့နော် diamond ကျွန်တော် diamond ဖြစ်ပြီဆိုရင်လည်းကျွန်တော်ခုနကပုံမှန်ဦးပြောသွားတယ်လीဘယ်လောက်ရလဲ54သိန်းရနေ320သိန်း320ဒီကို7လို့ diamond ဖြစ်တော့သိန်း32054သိန်းอ่ะအနည်းဆုံးခုနကျွန်တော်ပြောတဲ့တယောက်ချင်းစီထွက်တဲ့ဟာ54သိန်း54သိန်းအောက်တော့မနေတော့ဒါမပါသေးဒီကောင်မပါသေးသင်ချားကဒီပဲတယောက်ချင်းစီထွက်အောင်54သိန်းအချက်54သိန်းပေါ့နော်ကျွန်တော်တို့ကတော့ဒါပါဝန်းကျင်ရှိရကျွန်တော်တို့ကတော့ average လောက်သွားတယ်ဟုတ်ကဲ့နော်အဲ့လိုကျွန်တော်တို့ diamond ဖြစ်ပြီဆိုရင်အနည်းဆုံးသိန်း80သိန်း80ဝန်းကျင်ကျွန်တော်ဗမာတွေမှာတော့ရှိပါတယ်ကျွန်တော်ဆရာတွေဆိုပို့တော်များလေးပေါ့နော်အဲ့လောက်ရှိတယ်ကမ္ဘာတန်ဘူးလားကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ဒီပေါ့နော်ကျွန်တော်အခုဆိုရင်ခုခုနကိုနေကိုလို့ဆိုရင်နှစ်နှစ်ကြော်ကြော်လေးပဲကြိုးစားသွားနှစ်နှစ်နဲ့လေးလလောက်ပဲကြိုးစားသွားတယ်ဘတ်တင်နေချိုးလို့ဆိုရင်နှစ်နှစ်လောက်ပဲကြိုးစားရတယ်နောက်တစ်ကျွန်တော်ဆရာကူထွန်းလို့ဆိုရင်နှစ်နှစ်တောင်မပြေတော့ဒီကလူတွေဆိုရင်တစ်နှစ်ခွဲလောက်နဲ့ဖြစ်သွားပြီဟုတ်တယ်မလားတော့တပိပိနဲ့ကနှစ်တရားချော့လာကိုတရားအောင်လို့ဆိုရင်လေးနှစ်ဒီပြီးသွားတာတပိပိနဲ့ကအရန်မြန်တော့ဘာလဲဆိုတော့လမ်းဖောက်လမ်းဖောက်တာလမ်းဖောက်တာဆိုတော့အရန်မြန်ပါဟုတ်တယ်နော်လမ်းဖောက်တော့ကျွန်တော်ထွန်းစရာပြင်ပြလို့တော့ဖောက်သွားတယ်ပေါ်ပြလာလမ်းလျှောက်တော့ကြတော့မြန်သွားတာအဲ့ဒါမျိုးပေါ့နော်အဲ့လိုနဲ့ကျွန်တော်တို့ဒီလောက်ရတယ်ဒိုင်းမွင့်ဖြစ်ပြီဆိုရင်လည်းအနည်းဆုံးဒီဝင်ငွေက380ဝင်ကျင်မှာရှိတယ်ပေါ့ဒါပေမဲ့လည်းကျွန်တော်ဒိုင်းမွင့်ဖြစ်ရင်ကျွန်တော်ထပ်ပေးထားလေးဘာထပ်ဆောင်ပေးထားလေးဆိုတော့ဒိုင်းမွင့်ဆင့်ပြန်ပြူပြီးပါလေဒိုင်းမွင့်ဆင့်ပြန်ပြူပြီးကိုကျွန်တော်ဒိုင်းမွင့်ဆင့်ပြန်ပြူပြီးကိုဇင်ကန်ကအန်နော်ဒီနေရာဖြတ်လိုက်တော့ဖြတ်ပြီးတော့လာကဲကောင်တိုင်းနော်ဆရာဘူးရိုက်တာဟဲ့အလေးဦးကျွန်တော်ပြောချင်တော့ဟုတ်ပြီနော်ဒိုင်းမွန်းစင်ပြန်ပြူပြီကိုလေကျွန်တော်နံပါတ်1ကပါလဲဆိုတော့စိန်ခံကအန်နေကားပေးတယ်ပေါ့ကားပေးတယ်ကားဘယ်လိုပေးလဲဆိုတော့စင်ဘူဒေါ်လာ3,400နဲ့ကားကိုကျွန်တော်ဘယ်လောက်ပေးလဲဆိုတော့ပါ4နှစ်တစ်ချိန်ပေါ့နော်4နှစ်တစ်ချိန်ပေးတယ်ကျွန်တော်ဘယ်လိုပေးလဲဆိုတော့ပထမကျွန်တော်တို့ပါလဲဆိုတော့3,300ခိုင်နှုန်း1,000ကိုချပေးတယ်ကျွန်တော်ပါလဲနောက်တစ်ကတော့3,600ခိုင်နှုန်းပေါ့နော်အဲ့ဒါကိုကျွန်တော်ဝင်ငွေရောဘယ်လောက်ရှိလဲဆိုတော့ဗမာငွေနဲ့တွက်လိုက်မယ်ဆိုရင်ဗမာငွေနဲ့တွက်လိုက်မယ်ဆိုရင်သိန်း210ရှိသိန်း210ဒါဘယ်လောက်လဲဆိုတော့ကျွန်တော်တို့ကခုနသိန်း80မပါဘဲနဲ့သိန်းကျွန်တော်ဒါအပိုစုကြည့်ပေးတာကဘာလဲဆိုတော့သိန်း210၄နှစ်တစ်ချိန်ပြီးဟုတ်ပြီနော်နံပါတ်1ကဘာလဲဆိုတော့ဘာလဲဆိုတော့ကျွန်တော်ဘာလဲဆိုတော့ bonus bonusဘောနပ်စကကျွန်တော်ဘယ်လောက်ပေးလဲဆိုတော့ခုနကျွန်တော်တို့လေဒိုင်မွန်းထွက်ဖို့ဆိုရင်လည်းဒိုင်မွန်းဆိုရင်ကျွန်တော်ပါလဲမိတ်ဆွေ9ခုကိုမွေးထုတ်ရတယ်မိတ်ဆွေ9ယောက်ကိုကျွန်တော်တို့ကဘိုက်ဆန်ညာပြောင်းမွေးထုတ်လိုက်တော့ပါလဲဆိုတော့3,000နဲ့ဆိုတော့ကျွန်တော်9,000ဆိုတော့20တင်း20တင်းဟုတ်ပြီနော်ဒါဆိုရင်နံပါတ်3ကပါလဲဆိုတော့ overseas ပြေးတယ်နံပါတ်3က overseas overseas ကိနေကျွန်တော်ဘယ်လောက်ရလဲဆိုတော့10ဒေါ်လာနဲ့9,500 10,500 9,500 ကိုပါစီခီးရနာခုနကကျွန်တော်ပါလေဘိုင်းဆန်ရပြတော့တစ်ချိန်ဒီကောင်ကနောက်တဲ့တစ်ချိန်ပေါ့နော်9,000ရဲ့ရှေ့ရခီးအခုတော့သူကမသွားကြတော့အရင်တော့သူကဒီအသက်ကြီးတဲ့လူတွေများတယ်များတော့အသက်ကြီးတဲ့များတော့ကြတော့မသွားပြကြဟိုးအရင်တော့သွားကြတယ်ခုကျတော့ကျွန်တော်ထင်တယ်ကျွန်တော်ပြန်ကြတယ်ဟိုပေါ့ပြန်သွားတော့ဘာလို့ဒီမှာရန်ကပဲဒီဒိုင်းမွန်ဒီများနေကြတော့သူတို့စီစဉ်နေတယ်ပေါ့ဒါပေမဲ့တော့မလိုက်ဖြစ်ဘူးဆိုရင်လည်း9,500ပေးတယ်9,500ပေးတယ်ဒါပေမဲ့ single ဆိုရင်တော့လည်းကျွန်တော်တို့2,000ပေးရဟုတ်တယ်2,500တို့ကတို့ကဆုံးတွဲပေါ့ကျိုးကြဆိုရင်9,500တို့ကနှစ်တယောက်ထဲဆိုရင်တော့ဘယ်လောက်ရဒီတယောက်ထဲဆိုရင်တော့ဘာလဲ9,500တဝက်ပေးရအဲ့ဒါကိုကျွန်တော်တို့ကဘယ်လောက်ရလဲဆိုတော့350ဘာရှိသိန်း50ဒါဆိုကျွန်တော်ပေါင်းကြည့်လိုက်မယ်လေကျွန်တော်ခုနရဲ့အပိုစုကြီးကျွန်တော်ပေးလာတာကတော့ဘယ်လောက်ရလဲဆိုတော့သိန်း280သိန်းရှိ280သိန်းရှိကျွန်တော်ဒိုင်းမွန်းဖြစ်လိုက်ရုံလေးနဲ့ကျွန်တော်တို့အပိုစုကြီးက200ကျော်တယ်ဟုတ်တယ်နော်ကျွန်တော်ဒိုင်းမွန်းဖြစ်ပြီဒိုင်းမွန်းကဘယ်လောက်ရဲ့6လနော်ဆိုတော့6လနဲ့စားကြည့်25 ဒါကျွန်တော်တို့တနည်းခုန380မပါဘူး
အဲဆိုရင်ကျွန်တော်တို့ပြန်ပြပေးလာတာအလောက်ရှိဟာကိုသေးကအမြဲတမ်းပြောတာနိုင်ငံဘာကြောင့်ဖြစ်ချင်းလဲ तू ကတက်တာ तू ကအမြဲတမ်းတွတ်တွတ် तू ကတက်တာတော့အရင်ပေါ့ तू ကဘာလောက်ကရရဲဆာပြီးကျွန်တော်ဆိုရင်ဒိုင်မွန်ဖြစ်ပြီဆိုရင်ကျွန်တော်တတိယမျိုးတဲ့လောက်ပဲရရဲဆိုတာသိတယ်ဒါပေမဲ့နောက်အခုဆောက်လေးထွက်လာတော့ကျွန်တော်အများကြီးရတယ်ပြင်ဆင်လာမျိုးဆက်အထိကျွန်တော်ပြင်ဆင်မှာစက်ခက်မျိုးဆက်ကြတော့ကျွန်တော်အောက်ကအားလေးနဲ့နေပို့ရတာဟုတ်ပြီနော်ဒါဆိုရင်လည်းဒိုင်မွန်ပြင်တာကျွန်တော်ရရှိတာဒီလောက်ပူဆွေးရတယ်ပုံမှန်လားစီဝင်နေတာဒီလောက်ပေါ့ကိုယ့်ရဲ့နှစ်ဝါအဲ့ဒါမဟုတ်ဘူးပြီးဒါဆိုရင်ကျွန်တော်တို့အဲ့ဒါပဲလားလို့ဖုန်းပေးပါဦးခင်ဗျဒိုင်မွန်ဆင့်ချက်ပြူးလို့ဆိုရင်လည်းကျွန်တော်ပါလဲဆိုတော့ကျွန်တော်တို့ဒိုင်မွန်ဖြစ်ရင်လည်းကျွန်တော်တို့ပုံပေးရပါလဲဆိုတော့တေးဝေးကျွန်တော်တို့နားဖို့ပေးတာဆက်လုံးလားမလုံဘူးဆိုလည်းကျွန်တော်တို့နားဖို့ရှိတယ်နားဖို့ရှိပြီးတော့တော့ပါလဲဆိုတော့ကျွန်တော်တို့ဒီပေါ့နော်တေးယုံဝင်ပေါ့ဒီလူကဒိုင်မွန်ဖြစ်ကြောင်းပေါ့ဒိုင်မွန်ဖြစ်ပြီဆိုလည်းဒီမှာလေခုနကအဒီမှာလေးကြည်လာဘလောက်ဘုန်းနှစ်ဘုန်းဒါဒီမှာဆိုရင်ဘလောက်ကပယ်လေးကိုကြိုက်တဲ့ဟာပေါ့ကိုကြိုက်တာနဲ့ပါလို့ရသူတို့ကတော့ဒီမှာဆိုရင် diamond တက်ပုံလေးပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဖော်ပြခံရတော့ကြတော့ကိုယ့်ရဲ့အကြောင်းအရာလေးတွေလည်းဖော်ပြခံဒီမှာဆိုရင်ကိုပယ်လေးသွားထားတဲ့အကြောင်းကိုဘွားဖြစ်သိမ်းခဲ့တဲ့အကြောင်းလေးတွေကို diamond ဖြစ်ရင်သူကဒီပေါ်တော့ကျွန်တော်မဂ္ဂဇင်းပေါ့နော်ဒါကတော့တရင်ဝင်းသူကဖြန့်ပေးတာကျွန်တော်ဒီမှာဆိုရင်ငားနိုင်ငံပေါ့နော်ဖြန့်လာတော့ကြတော့ဒိုင်မွန်းဖြစ်ပြီဆိုရင်ဒီပုံပေါ့ဒီကိုယ့်ရဲ့တကူလုံးပေါ့သူကထိုင်ဝမ်နိုင်ငံမှာပါလဲဆိုတော့ဒိုင်မွန်းပြတိုင်းနဲ့ဒိုင်မွန်းပြလိုက်ဆိုချင်းဒီဒိုင်မွန်းကဘယ်နိုင်ငံနေပြီးတော့ဘယ်နှစ်ခုနှစ်ကနေဒိုင်မွန်းဖြစ်ပါလဲဆိုတော့ဒိုင်မွန်းပြတိုင်းရှိကျွန်တော်တို့ကတော့အခုနိုဝင်ဘာလ6ရက်နေ့ကျွန်တော်ဒိုင်မွန်းတက်ပုံသွားရမယ်ပေါ့နော်ဒီကျွန်တော်တို့ရိုက်ဖို့ရှိတယ်ပေါ့နော်ဒါနိုဝင်ဘာလ6ရက်နေ့မှာကျွန်တော်တို့တက်ပုံသွားရမယ်ဘုမအပြီမှာပေါ်ရပါပေါ်ရပါမယ်ဘယ်လိုမှန်းလားသူစက်ကဟာကျွန်တော်ဒိုင်မွန်းဖြစ်ရင်ခံစားရဟုတ်ပြီဒိုင်မွန်းဖြစ်ပြီဆိုရင်တရင်ဝင်ကျွန်တော်တို့နားခွင့်ရှိတယ်နားပြီဆိုရင်ကျွန်တော်ဘယ်လိုလဲဆိုဒီလူကဒိုင်မွန်းဖြစ်ကြောင်းဆိုပြီးတော့ကျွန်တော်တို့ကရှင်းနေရှိရတဲ့နဲ့ကျွန်တော်စာချုပ်ချုပ်တယ်နောက်ကြပါလဲဆိုဒီခုနကပြောတဲ့အင်ကန်ပေါ့အင်ကန်ငါးမျိုးနဲ့နောက်ဆုံးအင်ကန်ဖြစ်တဲ့ကျွန်တော်တို့ဒီဒိုင်မွန်းအမွေကိုဘယ်လိုပေးခဲ့မလဲအဲ့ဒီအမွေကိုကျွန်တော်ဘယ်လိုပေးခဲ့မလဲအာဘေကမှာတမီးကိုပေးခဲ့မှာဒါမှမဟုတ်လေအပြိုလူပြိုဆိုရင်လည်းကျွန်တော် group ကိုပေးခဲ့မယ်အဲ့ဒီအမွေကိုတော့တရင်ဝင်ပေးခဲ့လို့ရှိရင်ကိုတည်သွားရင်သူတို့စက်ခံပိုင်းလည်းရှိတယ်အဲ့ဒါမျိုးကျွန်တော်တို့ကတော့ပေးထားတယ်ပေါ့နော်ဒါ diamond ဖြစ်တဲ့အချိန်ပေါ့နော်နောက်ပြီးကျတော့ဗာလဲဆိုတော့ diamond ဖြစ်ဆက်လုံးမယ်ဆိုရင်ကျွန်တော်ဗာလဲဆိုတော့နောက်တဲ့2ယောက်ကိုမွေးထွန်းလိုက်ရင်ကျွန်တော်တို့ရလေ double diamond ဆိုလို့အခုဗမာပြည်ကဒီလာမှာ double diamond နောက်တဲ့4ယောက်အဲ့နံပါတ်လေးတော့မသိသေးပါဘူး double diamond 4ယောက်ဆိုတော့ဟုတ်အဲ့ဟိုကောင်းတယ် diamond ဖြစ်တာ diamond တော့အားလုံးကမဂ္ဂဇင်းတွေမထုတ်ရသေးဘူးခုနကကိုင်းကိုကိုတို့ဆိုရင်ခုနမှတင်တယ် message ရောက်နော်အခုဆိုရင်ကျွန်တော်တင်တယ်သူတို့တယောက်ကတော့ပါပါကျွန်တော်တို့မဟုတ်တာအသေးချာဟုတ်တယ်နော် diamond double diamond ကို2ယောက်ထည့်ဆိုတော့ဘမပြည့်တော့ဝါကျောက်ဆရာအရန်ကိုရန်အောင်ကျောက်အဲ့ဒါကျွန်တော်တို့ဆရာကိုထွန်းလဲဖြစ်ချင်းဖြစ်သွားလိုက်။နော်ဆရာထွန်းကလည်းအရန်ကျူးသားနေလို့အရန်ကိုဂုံယူဖို့ကောင်းတယ်။နော်ဒါဆိုရင်၄ယောက်တော့ထက်ထွန်းတယ်။ဒါမှ double diamond 4ယောက်တယ်။နောက်ဆိုရင်ကျွန်တော် golden moon ဆိုတာတော့တကယ်ကိုနောက်တဲ့ကျွန်တော်ထင်တယ်နောက် meeting နေမှာဆို golden moon တဲ့ရှိများဟိုဘောကြော်တဲ့ဟာဆိုရင် on ဘူး။ဘူးစံ golden moon diamond လောက်ကတော့ကျွန်တော်စကားတည်းထင်မပြောတော့။သူကအရန်မြန်သွား။ဟုတ်ပြီနော်။ double diamond နောက်တဲ့2ယောက်မွေးထုတ်လိုက်ရင်ဗာလဲ triple diamond နောက်တဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ golden moon ပေါ့နော်။ဒါဆိုရင်တော်ရဲ့ဘူဒိုင်းမွန်ပေါ့နော်ဒါကျွန်တော်ဗမာပြည်မှာပထမဆုံးတော့ဒီမတ်တီလေဗယ်မားကက်တီတခုရဲ့ဘူဒိုင်းမွန်ဗမာပြည်မှာကိုထီအောင်သူကအာရှမှာလည်းအငယ်ဆုံးနဲ့အမြန်ဆုံးနဲ့အမြန်ဆုံးပေါ့နော်အငယ်ဆုံးပေါ့နော်နောက်ကြတော့ဘူဒိုင်းမွန်ပေါ့နော်ဒါကျွန်တော်ဒါဆိုရင်ကျွန်တော်တို့ဗမာပြည်ရတော့ပေါ့နော်နောက်ဆိုရင်ဒီဇင်ဘာလမှာအခုမတ်တန်နာတို့ကိုဝါတို့နဲ့အတူတူသူ့ကိုဂုဏ်ပြုခံရမယ်ဒီဆရာတွေနဲ့ရောပေါ့နော်ဒီဆရာတွေပါမယ်ငါဆရာပဲဟုတ်ဆရာဆရာပေါ့မယ်ဟဲ့ဟာပါမမိုးတန်နာကိုမမိုးရောအရန်ကိုပြောဖို့ကောင်းမယ်ဒီစင်နာတော့အစည်းစင်မှာတော့လိုက်ရမယ်ပေါ့နော်လိုက်ဖို့ပြုစားရမယ်ပေါ့နော်အဲဒါဆိုရင်ဒီစင်မှာဆိုရင်တော့ကျွန်တော်တို့ကရှေ့ခုံမှာထိုင်နေထိုင်ရတော့ဘူးကျွန်တော်တို့ဆိုရင်နေရာဥစရာပြုတော့တော့ပေါ့နော်ပြောလို့ရမရဘူးပေါ့နော်အဲ့လိုမျိုးပေါ့နော်ဒီအမငယ်သေးပဲရှိတယ်နော်ကျွန်တော်တို့တည်းငယ်နော်ဒီမတ်မရူဆရာပေါ့နော်အဲ့ဒါပေါ့နော်ကျွန်တော်စူးစမ်းရုံလေးနဲ့စူးစမ်းရင်စူးစမ်းတော့ရမယ်နော်ဒီလုပ်ငန်းကတော့ဒီလုပ်ငန်းကတော့အဲ့လောက်ပေါ့နော်ဒီအခုဆိုရင်အရန်မြန်လေးပါပြီနောက်ခုနပြောတဲ့နောက်ကုန်းပြောရရင်နော်ဒီကုန်းချုပ်ပြောရရင်နော်အခုမတ်တန်နာလည်းပြောပါလိမ့်မယ်နော်ပြောရမှာ79ပြောရလားပြောလားသူချုပ်ပဲဖြတ်လိုက်တော့ဖြတ်လိုက်